ဒီလူရဲ့နာမည်ကတော့ဆွန်ဦးပါတစ်ဖွဲ့လုံးရဲ့တစ္ဆာဖောက်ခြင်းကိုခံရပြီးအသက်ရှင်လျက်မြေမြုပ်ခံရမဲ့ငရဲကန်းကနေတီတီလေးလွတ်မြောက်လာခဲ့ပြီးတဲ့နောက်ဆွန်ဦးတယောက်သူ့အပေါ်လှုပ်ခဲ့တဲ့သူတွေအကုန်လုံးကိုတွေးကြွေးပြန်ဆက်ဖို့တနိဋ္ဌာန်ချလိုက်ပါတော့တယ်ဇလန်းအစမှာတော့ဆွန်ဦးဟာခေါင်းချုပ်ကြီးမစ္စတာကန်ရဲ့အယုံကြည်ရဆုံးနဲ့အားကိုးရဆုံးလက်ယုံတဦးဖြစ်ပါတယ်လွန်ခဲ့တဲ့ခုနှစ်ပတ်လုံးကောင်းရဲ့အလုံးမှန်သမျှကိုအမှားယွင်းမရှိတန်တန်ပြန့်ပြန့်နဲ့အပြည့်စုံစုံလှုပ်ဆောင်ပေးခဲ့သူလည်းဖြစ်ပါတယ်ဒီရက်မှာတော့ဆွန်ဦးတာဝန်ခံထားတဲ့စားတောက်ဆိုင်ကိုလူမိုက်အုပ်စုတစုလာရောက်ပြဿနာရှာကြပါတယ်ဆိုင်ပိတ်ချိန်ရောက်တာတောင်မပြန်ဘဲကြာအေးသူအမေရိုက်နေကြတဲ့အဲ့ဒီလူမိုက်တွေကိုဆွန်ဦးတယောက်မျက်နှာသေးနဲ့အေးအေးဆေးဆေးပဲအခန်းထဲဝင်သွားပြီးတယောက်ချင်းစီကိုအပိုင်နိုင်ပညာပေးလိုက်ပါတော့တယ်အလုပ်ပြီးသွားလို့ဆွန်ဦးတယောက်ခေါင်းချုပ်ကြီးစီသတင်းပို့တဲ့အခါမစ္စတာကန်ကသူ့ကိုအလွန်ပဲချီးကျူးခဲ့ပါတယ်ဒါပေမဲ့ချီးကျူးစကားနဲ့အတူမစ္စတာကန်ကသတိပေးစကားတစ်ခုကိုလည်းကပ်ပြီးပြောခဲ့ပါသေးတယ်မင်းဘက်ကအလုပ်ပေါင်း100ကိုအောင်မြင်အောင်လုပ်ပေးနိုင်ခဲ့ရင်တော့တစ်ချိန်လေးပဲမလိုက်တာနဲ့မင်းပိုင်ဆိုင်သမျှအရာအလုံးကိုငါကိုယ်တိုင်ပြန်သိမ်းဆေးသွားမှာပဲမင်းရဲ့အသက်အပါဝင်ပေါ့အဲ့ဒီနောက်မှာတော့မစ္စတာကန်ဟာဆွန်ဦးကိုအရေးကြီးတဲ့တာဝန်တစ်ခုပေးအပ်ခဲ့ပါတယ်အဲ့ဒါကတော့မကြသေးခင်ကမစ္စတာကန်ရဲ့ကောင်မလေးဟီဆူစီမှာမတင်ကားစရာအရေးအယောင်တချို့တွေ့နေရလို့ပါပဲဒါကြောင့်ဆွန်ဦးကိုဟီဆူနောက်ကွယ်ရာကနေရှိုးဝက်ဆောင်ကြည့်ခိုင်းပြီးနောက်ထပ်ယောက်ျားတစ်ယောက်နဲ့ဖောက်ပြန်နေတာသိချရင်ချက်ချင်းပဲဇက်သိမ်းပေးလိုက်ဖို့အမိန့်ပေးခဲ့ပါတယ်ဆွန်ဦးလည်းခေါင်းချုပ်ကြီးရဲ့အမိန့်တိုင်းအထူးတည်ထားပြီးဟီဆူရဲ့အိမ်ကိုလက်ဆောင်ပစ္စည်းတစ်ခုယူဆောင်သွားခဲ့ပါတယ်ဟီဆူကိုပထမဆုံးမြင်လိုက်ရတဲ့အချိန်မှာတော့သူမရဲ့ဆွဲဆောင်မှုရှိတဲ့အလှတရားတွေကြောင့်ဆွန်ဦးတယောက်မျက်တောင်မခတ်တန်းငင်းမောမိသွားခဲ့ပါတယ်ဒါပေမဲ့ဒါကခေါင်းချုပ်ကြီးရဲ့မိန့်မဖြစ်နေတာကြောင့်ဆွန်ဦးလည်းစိတ်ကိုထိန်ပြီးရှေ့ဆက်မတွေးရတော့ပဲအလုပ်ကိစ္စပြောပြီးတာနဲ့ရင်ကြေးကြေးပဲချက်ချင်းနှုတ်ဆက်ထွက်ခွာလာခဲ့ပါတယ်ဒါပေမဲ့တကယ်တမ်းဆွန်ဦးဟာအိမ်ပြန်သွားတာမဟုတ်ပဲလူမရိပ်မိစေမဲ့နေရာကနေဟီဆူကိုဆက်လက်ဆောင်ကြည့်နေခဲ့တာပါမကြခင်မှာပဲဟီဆူကိုလာကြိုတဲ့ကားတစ်စီးရောက်လာခဲ့ပြီးဆွန်ဦးလည်းအဝေးကနေမျက်ခြေမပြတ်လိုက်လံဆောင်ကြည့်ရင်သူတို့နောက်ကိုလိုက်သွားရာကနေကလပ်တစ်ခုကိုရောက်ရှိသွားပါတော့တယ်